ကျမရဲ့ The Human Biography Channel ကိုအစဉ်တစိုက်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါရစေ။ဒီတစ်ခါမှာတော့ကျမတို့ရဲ့ Channel ကယခုခေတ်လူငယ်တွေနဲ့မရင်းနှီးလောက်မဲ့တစ်ခေတ်တစ်ခါကရှင်းရှင်းတောက်အောင်မြင်ကြတဲ့ရုပ်ရှင်အနုပညာလောကမှာသာမကဓာပြလောကမှာပါသူမတူအောင်လို့အောင်မြင်မှုတကွန်စိုက်ထူခဲ့တဲ့ဝနာကျော်ထင်ပွဲရဒက်ရှင်မင်းသမီးကြီးဒေါ်မေရှင်အကြောင်းကိုတင်ဆက်ပေးကြပါမယ်။ကျမတို့ရဲ့ The Human Biography Channel ကမြမအနုပညာရှင်လောကရဲ့ထင်ရှားကျော်ကြားတဲ့အနုပညာရှင်များရဲ့အကြောင်းကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါရဲ့ရှင်။ရုပ်ရှင်မင်းသမီးကြီးမေရှင်ကမြမရုပ်ရှင်လောကနဲ့ဂီတလောကမှာစစ်ကြိုခက်ခါစတင်ပြီးတော့ကျော်ကြားလာခဲ့တဲ့ဝနာကျော်ထင်ပွဲရာနိုင်ငံကျော်ရုပ်ရှင်မင်းသမီးအဆိုတော်တဦးပဲဖြစ်ပါရဲ့။စစ်ကြိုခက်မှာရိုက်ကူးနိုင်တဲ့ကားတွေတိတ်မများတော့လည်းပဲထူးချွန်ပြောင်ပြောင်စွာသရုပ်ဆောင်နိုင်တဲ့နမည်ကြီးအမင်းသမီးကြီးတူပါဝနာကျော်ထင်ပွဲဆိုဒီမှာအများပြည်သူလူထုကောင်းရအကျိုးများကိုဖြစ်ထွန်းအောင်လို့ထူးကဲကောင်းမွန်စွာပေးဆက်ဆောင်ရွက်သူများကိုချီးမြှင့်တဲ့ပွဲပဲဖြစ်ပါတယ်ဒေါ်မေရှင်ကို1918ခုနှစ်မတ်လ10ရက်နေ့မှာမန္တလေးအရှိပြင်အောင်တော်မူရက်မှာအဖပွဲစားကြီးဦးခင်လေးအမိတော်ဖွားယုံတို့ကမွေးဖွားခဲ့တာလို့ဆိုပါတယ်အမိရင်းမှာဒေါ်သန်းရှင်ဖြစ်ပြီးတော့မွေးချင်းညီအမ9ဦးအနက်မှာအငယ်ဆုံးသမီးပဲဖြစ်ပါတယ်အမဖြစ်သူတွေကတော့ဒေါ်ချစ်စုဒေါ်ချစ်ဦးဒေါ်သိန်းချစ်ဒေါ်ပွားရင်တို့ပဲဖြစ်ပါတယ်ရှင်ဝက်စလီယန်ကျောင်းမှာ9တန်းအောင်မြင်ခဲ့ပါတယ်ဒေါ်မေရှင်ကငယ်စဉ်ကကျောင်းကပွဲတွေမှာကရင်နဲ့ကျောင်းသချင်းတွေတည်ဆုံရင်းနဲ့အနုပညာမှာဝါသနာပါလာခဲ့တာပါအနုပညာများပျော်မွေ့တော်လဲပဲဇာတိမျိုးရိုးမရှိအဆက်အသွယ်ကမရှိတာကြောင့်ရှစ်တန်းကျောင်းသူဘဝ1936ခုနှစ်မှာသူ့ရဲ့ဝါသနာကိုအထောက်အကူပြုမဲ့အခွင့်အလမ်းတရားကပေါ်ပေါက်လာပါတော့တယ်။ထို့အချိန်မှာ A1 Flynn ရုပ်ရှင်ကုမ္ပဏီကနေပြီးတော့ရုပ်ရှင်မင်းသမီးတစ်တီအလိုရှိတဲ့အကြောင်းကိုရှောက်ထားနိုင်တဲ့အကြောင်းကိုကြော်ညာတွေ့ရှိခဲ့ပါတယ်။အမားဖြစ်သူနဲ့တိုင်ပင်ပြီးတော့မန္တလေး A1 တိုက်ခွဲကိုသွားရောက်စုံစမ်းခဲ့ပါတယ်။အဲဒီအချိန်မှာမန္တလေးတိုက်ခွဲမှာပဲရှောက်လွာတင်ခဲ့တယ်။မကြာမီမှာရန်ကုန် A1 ကုမ္ပဏီမှရုပ်ရှင်မင်းသမီးအနေနဲ့ရွေးချယ်ကြောင်းကိုအကြောင်းပြန်တဲ့အခါမှာတော့ရန်ကုန်ဆင်းလာပြီးတော့ကုမ္ပဏီသို့သွားရမှာမူလနန်းရှင်အမိကိုမေရှင်းဆိုပြီးတော့ပြောင်းလဲမှဲ့ခေါ်ခဲ့ပါတယ်။ A1 မှာမေတန်းဟူသောမင်းသမီးကိုမွေးထုတ်ပြီးဖြစ်ရာနောက်ထပ်ရောက်လာကြသောမင်းသမီးများကိုမေရှင်း၊မေချစ်၊မေမြင့်မေနုမေသက်မေစံမေလွင်စသည်ဖြင့်မေနမေများနဲ့မှဲ့ခေါ်ခဲ့ပါတယ်အသက်18မှစတင်ပြီးတော့အဆိုတော်မမေရှင်အနေနဲ့ထင်ရှားကြော်ကြားလာခဲ့ပြီးတော့အသက်19နှစ်မှလင်းသားရဲကောင်ချစ်ဆွေနဲ့တွဲဖက်သရုပ်ဆောင်ခဲ့ရပါတယ်ဒါရိုက်တာဦးတင်မောင်ရိုက်ကူးခဲ့တဲ့ဖူးစာရှင်အတန်တိတ်ဇာတ်ကားကိုပထမဆုံးအနေနဲ့ရိုက်ကူးခဲ့တာပါ1938မှာဖူးစာရှင်ရုပ်ရှင်ကိုရုံတင်ပြသနိုင်ခဲ့ပြီးတော့တန်တိတ်ဇာတ်ကားကိုရိုက်ကူးရမှာ1938 A1 သဘင်ဝင်ဓာပြများထုတ်လာခဲ့ရမှာဓာပြအသွင်းခွင့်ရရှိခဲ့တယ်လို့ဆိုပါတယ်ရုပ်ရှင်ထဲမှာတည်ဆိုခဲ့တဲ့တင်းများပါဝင်တချင်းအပုပ်ပေါင်း80ခန်းတည်ဆိုခဲ့ပါတယ်ရှေးရီဇက်သက်ဝေကျောင်းပိတ်ရက်ရုံတော်လွတ်တော်အောင်ချင်းရှစ်ပါးပြို့မာရန်ကိုပိုင်မြတ်တာချစ်ပွဲဝင်ချစ်မိရင်ချစ်သေးညာချစ်လွန်းတင်စပယ်ဖြူဖူးစာပိုင်မင်္ဂလာမောင်မဲအစရှိတဲ့နာမည်ကြီးသချင်းများစွာကိုတည်ဆိုခဲ့ပါတယ်1939ခုနှစ်မှာမောင်လေးပြမြက်လေးငုံ300တီကိုကိုမျက်နှာချစ်သေးညာအစရှိတဲ့သချင်းတွေကိုတက်ပြသွင်းခဲ့ပါတယ်နိုင်ငံကျော်အဆိုတော်ရုပ်ရှင်မင်းသမီးဘွားကိုရောက်ရှိသွားတဲ့အခါမှာဦးတင်မောင်နဲ့တွေ့ပြီးတော့ကာကြီးကာကောင်းများကိုရိုက်ကူးပုံဖော်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်ပြီးမှလည်းဆက်လက်ရိုက်ကူးခဲ့တာပါ။အဲဒီနောက်မြန်မာရုပ်ရှင်လောကရဲ့ပထမဆုံးအတန်ထွက်ဇာတ်ကားအနေနဲ့မြားနတ်မောင်ဇာတ်ကားမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့ပရိသတ်တွေကလက်ခံမှုရရှိပြီးတော့အောင်မြင်မှုတွေတဟုန်တိုးရရှိခဲ့ပါတယ်။တွဲဖက်မင်းသားကြီးဖြစ်သူဦးတင်မောင်ထက်ဒေါ်မေရှင်ဟာ၈နှစ်သာအသက်ငယ်တော်လည်းပဲဒီဇာတ်ကားမှာတော့ဒေါ်မေရှင်ကအမနေရာကနေသရုပ်ဆောင်ခွင့်ရခဲ့ပါတယ်။ချစ်အမြချစ်ရည်စင်မောင်ဝင်းငယ်အစရှိရဲ့ဇာတ်ကားတွေရိုက်ကူးခဲ့ပြီးတဲ့နောက်မှာတော့စစ်ဖြစ်သွားခဲ့တယ်လို့ဒေါ်မေရှင်ကဆိုပါတယ်။ကားများအားလုံးကိုကြိုက်တော်လဲပဲ A1 ရုပ်ရှင်ကနေရိုက်ကူးခဲ့ပြီးတော့ဒါရိုက်တာမောင်တင်မောင်ကိုယ်တိုင်ဇက်လိုက်မင်းသမီးမေရှင်မေမြင့်တို့နဲ့အတူသရုပ်ဆောင်ထားတဲ့ချစ်အမြဇာတ်ကားကိုအနှစ်သက်ဆုံးဖြစ်တယ်လို့သိရပါတယ်။အောင်ချင်းရှစ်ပါးတေးသချင်းကိုအနှစ်သက်ဆုံးဖြစ်တယ်လို့မင်းသမီးကြီးဒေါ်မေရှင်ကဆိုပါတယ်။
มินดมีจีดอมิเชนุเคก้าอาคาเดมีมิชิติดต่อเลยไปเช่นมิยาสกาโก้ชูปิองโซเล่เคจูเมรูเนตูเปียนเลชัยกูเกย์บีโร่ยูเชนมินดมีชูปิองาอาคาเดมียาชิเกวาร์เอจับันเคสเอตัวมายูเชนลุงเอมยาทับยาลุงเอมยาเชสไซน์ตัวเกย์ยาบาร์เอไอ้หน้ามาตัชาดอยูเชนมินดามินดมียากาเจ้าเซมยากาเกย์ต่อเลยไปมินดมีจีการ์โร่ตัวเรมาปงเอาหนีเกย์ยาร์เอลุสุบาร์เอ สิบปีเข้ามาเช่นเดิมมีสูบีโอตั้งทัวร์สกาโก้มองเดิมมองมีเตอร์รูเน่ใช้กูเกะบาร์เอมองมีจ้าที่สาเช่มามองสูใช้กูเร่มีตัวจ้ามามาท่าเช่นยังมาตารูโจยอาซาชิเอสกามยาโก้สิบปีเข้ามาใช้กูเกะเร่ลูดอมิเชงะสูบาร์เอน้องสงใช้กูเกะเร่กามาเนี่ยตามมองสกาพี่ปีโอยูเชนสกาปังสตลีกาเน่ แต่ปีที่เชื่อมลิซจากกุฏิสุเกราบะไอ้หน้ามาทางกุยาชาวสัตว์ตะคุเน่ภาษาปาลาแต่ลิซงานเนี่ยมาจะมาเอชินีจ้าอยู่เชนโลกากันนี้อนาจุเกียบาร์เลยเชื่อมวิสกาโกใช้กุนิซเองวันอยู่เชื่อมาโนทว่าเคบีโร่ทางกุยางาจะเดมาทางกุยางาจะเชคุเนติยามาแต่มาคนนั้นเนี่ยจะมุทางเกียบาร์เลย ทางกุยางาจะเชคุเนมาวันน่าจะเต็มไปกูยาชีต่อเลยไปมันเลยมีอยู่มหามยมุนีพยามาเพื่อรอกูลูดังเกี่ยวไปอีวันยูเชนตะเขมามีเชนสุบยอนเนเมจีเดยูเชนมันมีจีเนสุรจีพิจตุทอมีเชนเย่ทุกปฏิจังยาเลโกปันตะเวอีเชนคงดันอามีเน่สายเสียมาโวเวมีเน่นอชิกาชีตาทวีเกี่ยวไปนัทางเชคุเนสัตย์มาลาตงเย่ ญาสัตนาอีมินเนตงเซอัตตะกูสัตเนอเจมามันเลียมยูชีเอาหนามูชักกว่านัสชาวปีละชาวสันนัลเน่ชาวสัตตงลันจ้าญาสันนัลลันตัวเอชียาดนาเนเอหนุ่ยสูยอกาเน่กวนลงเกวาร์เอสูเทกูจิเวเน่สูบิโอเซยงะมัชชะชาเกวาร์เอเซียเวงะเอ็งขอตัวสุรมาเอ็งมาเบสงตัวลาบะ ปีเกเรสเนนีเซยงดัดดาปุ่งทั้งนี้ก็พาวลาบิโอส่งตัวเกลาบะที่เจ้าหน้าเรโกทอมิเชนดูพิจิตรอุกาเนื้อสีมาตรเนนทานาโกเปียบยาเกวาร์เอทอมิเชนเย่จุนเจเนชุกละโกสัตย์มาลังอายันนี้ยันนี้ตรงไหนมาจานีกันตุตัมมากูตัวนั้นจะจูเกียมีตาจุมยานเอตูยูเชนกีดาปิญญาเชมยามิวมิวพามยากาไลลันผู้สังปีเกจาวาร์เอ อากูส่งยานอ๋อมยามาดูปัญญาโลกายเนเมจีเมนมีตาเล็บเช่นเดียวันน้าจอดเทมเบียร์นายงานจอมเมนมีจีดอมิเชียจางโกตันสับปีกีราเบพิบาร์เอเช่นนอกจากต่อจางยามยาอาลุงด้วยจมารีเอติยูบาปังกราฟิชเชนเอโกไลยันฟอลลูลีลูบีทาวาเอเช่ไปแต่จมยาอาลุงโกจิซุทูเบตันชิบาเอเช่เต็ดเต็ดต่อจางยามรีโอใจนิตยาแกนาลายวิเชลีลานายเมติยูบาเนจูดูไลบาร์เอ นอกจากติดตามเมื่อวิดีโอติดกูอายุอุ้งส่งชิชูนายโมยูทูบชแนลกูสับสไครต์ลูบีคาลองลีกูเลดีเคไลบาร์